နာဗိုင်းရပ်စ်ပိုးကူးစက်ပြန့်ပွားမှုကြောင့်ပြည်သူလူထုအထိတ်တလန့်ဖြစ်နေတဲ့ကာလမှာလူခွင့်ရေးချိုးဖောက်မှုတွေရော့ကျမသွားပဲပိုများလာတယ်လို့ရက်ဖက်အဖွဲ့တွေကပြောပါတယ်တိုက်ပွဲတွေဖြစ်ပွားနေတာတစ်နှစ်ကျော်ကြာသွားပြီဖြစ်တဲ့ရခိုင်ပြည်နယ်မှာဒေသခံပြည်သူတွေကကိုရိုနာဗိုင်းရပ်စ်ကာကွယ်ရေးအကောင့်အထည်မဖော်နိုင်တဲ့အပြင်တိုက်ပွဲတွေကြောင့်စစ်ဘေးရှောင်စခန်းတွေမှာခိုးလုံနေရတာဖမ်းဆီးတပ်ဖြတ်ခံနေရတာတွေရှိနေသေးပဲလို့ရခိုင်ပြည်နယ်အခြေစိုက်ဒဇင်ဥပဒေအထောက်အကူပြုကော်မတီအဖွဲ့ဒါရိုက်တာဦးမျိုးမြတ်ဟင်းကပြောပါတယ်အဲ့ဒီမှာတော့လူခွေရာရှုဖို့ခံရတော့ကျွန်တော်တို့ရှိတော့ကြောက်ရမှာပေါ့နော်။ဟိုအများကြီးပဲဟိုကိုတင်းကားတော့မပါလေကောင်းလေးတရားကိုဖမ်းသွားပဲခဏလေးနဲ့အလောင်းလာအဲ့ဒီအဲ့လိုအဲ့လိုမျိုးတွေပေါ့။အခုလိုကိုပိကိုတမန်ငယ်လုံးကကြေးလဲရောမျိုးရောအကုန်လုံးကဗနိုင်းတွေအကုန်လုံးလည်းဟိုကလုံးနေတဲ့ information တွေပေးနေတဲ့အချိန်ခါမှာကျွန်တော် internet ဖြတ်ထားပြီးတော့လုထတာပေါ့နော်။ဟို internet ဖြတ်ပြီးအဲ့ဒီကွာစစ်ပစ်ချက်ဆုံးဖြတ်နေမှာလေဘာမှဟိုရေရရလုထတာမရှိဘူးပေါ့လေ။ဒီလိုအချိန်မှာတော့အခုကျွန်တော်တို့ဆိုရင်ကျွန်တော်တို့တောင်မှကိုတွားလာရတာကစာကျွန်တော်စွန့်ရင်တောက်ကြမှုတွေရှိတယ်အချိန်မချင်းလို့ဖမ်းတယ်ဖြစ်ဖြစ်လို့ဖြစ်တော့တယ်နေဆက်တယ်မနေ့ကလည်းကွန်မတီမှာဆက်ဖမ်းတော့တယ်ဆိုပြီးတော့ကျွန်တော်တင်ရတယ်ဘာကြောင့်ဖမ်းတယ်ဘာဖြစ်လို့ဖမ်းတယ်ဆိုတော့ဘယ်သူမှမသိနိုင်ဘူးပေါ့နော်လက်ရှိကာလဟာကိုရိုနာဗိုင်းရပ်စ်ပိုးကာကွယ်ရေးအတွက်တနိုင်ငံလုံးအတိုင်းအတာနဲ့သတင်းတွေအလင်းအမြန်စီးဆင်းနိုင်ဖို့ဗတ်ပေါင်းစုံကကြိုးစားနေကြတာတွေရှိပေမဲ့ရခိုင်ပြည်နယ်မှာ2019ခုနှစ်ဇွန်လကတည်းကအင်တာနက်ဖြတ်တောက်ခံထားရပြီး2020မေလ3ရက်နေ့မှာတော့မောင်နော်တမြို့နယ်ထဲကိုပဲအင်တာနက်ပြန်ဖွင့်ပေးခဲ့ပါတယ်အပိတ်ခံထားရတဲ့မြို့နယ်အားလုံးအင်တာနက်ပြန်လည်ရရှိရေးအတွက်အရက်ဖက်အဖွဲ့တွေကတောင်းဆိုနေကြဆဲဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းတအံပလောင်ဒေသမှာဆိုရင်ဇန်နဝါရီလ14ရက်နေ့ကနေမတ်လ29ရက်နေ့အထိစီးရင်တွေအရာဒေသခံပြည်သူတွေဖမ်းဆီးခံနေရတာတွေရှိနေတယ်လို့တအံအမျိုးသမီးအဖွဲ့ TWO ရဲ့တွဲဘက်အတွင်းရေးမှူးနှစ်မလေးပို့လဘာကပြောပါတယ်ခွင့်ရချဖို့မရှိနေတော့ပဲလို့ပြောရမယ်ဘလို့တခါတလေကြလို့ရှိရင်တော့ဒီ COVID-19 ကာလတော့တွေ့မှာဘယ်မှာမသွားရဘူးတို့ဘာလို့တားထားတဲ့ဟာမျိုးတွေမှာအဲ့ဒီအပေါ်မှာအခွန်ကောင်းယူနေသလားလို့ကျွန်မတို့ကအဲ့လိုမျိုးဖြစ်မှာကိုလည်းစိုးရိမ်နေရပါလိမ့်နော်ဆိုတော့ဒီအစိုးရတပ်ကနေပြမသွားတဲ့ဟာမျိုးတွေမှာလည်းရှိရပါတော့ရွာသူရွာသားတွေဖမ်းခံရတဲ့ဟာတွေရွာဥက္ကဋ္ဌကနေပြီးတော့မှဖမ်းဆီးခံရတဲ့ဟာမျိုးတွေမှာရှိရပါတော့ဒီအဲ့ဒီရွာသားတွေကိုအခုနောက်ပိုင်းဆိုလို့ရှိရင်ပြန်ပြီးတော့မှဖန်စီပြီးတော့မှရွာသားတွေကိုတရားစွဲတဲ့ဟာမျိုးတွေမှာတော့ရှိရပါလေကိုရိုနာကာလမှာတော့နှစ်ဖက်လက်နက်ကင်အဖွဲ့တွေအနေနဲ့တိုက်ပွဲတွေနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုရပ်တန့်ပေးစီလိုတယ်လို့သူကပြောပါတယ်ပြီးခဲ့တဲ့ရက်ပိုင်းကကရားပြည်နယ်အစိုးရအဖွဲ့ရဲ့မေလ3ရက်နေ့ဒေသနာအမိန့်ထုတ်ပြန်ချက်မှာအစိုးရကိုအကြီးညိုပြက်စေတဲ့အပြုအမူပြောဆိုတာတွေမလုပ်ဖို့အမိန့်ထုတ်ထားတာဟာလွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်ကိုထိခိုက်စေတယ်ဆိုပြီးတော့ဝေဖန်မှုတွေရှိနေပါတယ်။ကြားပြင်းတဲ့အစိုးရရဲ့ဒေသနာအမိန့်ထုတ်ပြန်ချက်ဟာလူခွင့်ရေးချိုးဖောက်မှုတစ်ခုဖြစ်တယ်လို့လူခွင့်ရေးတက်ကြွလှုပ်ရှားသူမတ်ဝဝေနုကပြောပါတယ်။ဒီစစ်ဖြစ်တဲ့ဒေသတွေမှာဒီလိုမျိုးအပြစ်မဲ့တဲ့ပြည်သူတွေရဲသားပြည်သူတွေကိုတက်ကထားပြီးတော့ဟိုပြင့်ပတ်ထားပြီးတော့တိုက်ခိုက်တာတွေရှိရယ်ရွာတွေကိုတိုက်ခိုက်တာတွေရှိရယ်ဆိုပေမဲ့တချို့နေရာတွေမှာလည်းကျမတို့ဟိုတခြားသောလူခွင့်ရေးချိုးဖောက်မှုတွေကိုလည်းကျမတို့တွေ့လာရပါတယ်ဒီရက်ပိုင်းတွေမှာလေဥပမာရှမ်းပြည်မှာဆိုလို့ရှိရင်ဒီ church ကျောင်းကြီးကိုလေဖျက်ဆီးလိုက်တဲ့ဟာမျိုးတွေပေါ့နော်ဟိုနောက်ခါကျတော့ဒီဟိုလွိုက်ကော်မြို့မှာဆိုလို့ရှိရင်ဒီအထွေထွေထွေအုပ်ယုံကနေပြီးတော့စာထုတ်ပြီးတော့လေဒီလိုမျိုးဟိုလူတွေရဲ့ဟိုလွတ်လပ်စွာပြောဆိုခွင့်ကိုကန့်တက်တာအစိုးရကိုဝင်မဖန်ရဘူးလို့လူတွေရဲ့လွတ်လပ်စွာပြောဆိုခွင့်ကိုဟိုတာစီပိတ်ပင်တဲ့စာတွေထုတ်တာမျိုးလို့နောက်ပြီးတော့ဒီကြားထဲမှာကျမတို့ဟိုမီဒီယာသမားတွေလိုက်လံဖန်ဆီးတာမျိုးလို့အဲ့ဒါမျိုးတွေကိုလည်းကျမတို့တွေ့ရတာဖြစ်တယ်လူခွင့်ရေးချိုးဖောက်မှုတွေကိုတိုင်းသားဒေသတွေအပြင်အလို့သမားရေးတက်ကြွလှုပ်ရှားသူတွေလည်းကြုံတွေ့နေရပါတယ်အလို့သမားရေးတက်ကြွလှုပ်ရှားသူတွေပြီးခဲ့တဲ့ရက်ပိုင်းကဖန်ဆီးထောင်ချခံခဲ့ရပါတယ်အလုသမားတွေရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုကိုရိုနာဗိုင်းရပ်စ်နဲ့အကြောင်းပြပြီးဖမ်းဆီးလိုက်တာလို့ညီမချင်းမြန်မာရဲ့ဒါရိုက်တာဦးအောင်မျိုးမင်းကထောက်ပြပါတယ်။အလုသမားတွေနဲ့ပတ်သက်တော့ဟိုစီတန်းလက်လက်ဆန္ဒပြတာတို့ညီငယ်ကဆန္ဒပြတဲ့ကိစ္စကိုပိတ်ပင်တာတွေနောက်တစ်ခါအဲ့လိုမျိုးလှုပ်ဆောင်မှုကိုဟိုဥပဒေနဲ့ဖမ်းဆီးမှုကကျွန်တော်တိုးတက်လာတယ်။တစ်ဖက်ကတို့ကဘာပြောလဲဆိုတော့ဒါကကိုဗစ်ကာလမို့လို့ဒီလိုမျိုးသူ့ဝေးတိုင်းမလုပ်သင့်ဘူးပြောပြီးတော့ဒါကိုအရေးယူမှုရှိပေမဲ့တခါလေကြလို့ရှိရင်ကျွန်တော်တို့မှဒီကိစ္စကိုနှိမ့်နိုင်တဲ့သဘောမျိုးအစဉ်ပြာလို့တာမဟုတ်ဘဲနဲ့
အရေးယူမှုတွေနောက်ချက်ချင်းဟိုထောင်ချတဲ့ပုံစံမျိုးဖြစ်တာတွေတွေ့ရတာသူကဒါဆိုရင်စရာပေါ့နော်လူခွင့်ရချိုးဖောက်မှုတွေဟာရခိုင်ပြည်နယ်နဲ့ချင်းပြည်နယ်မှာပုံများနေပြီးချိုးဖောက်သူတွေကိုထုတ်ဖော်နိုင်တာမရှိဘူးလို့ပြောကြပါတယ်လူခွင့်ရေးကော်မရှင်ကိုလည်းလူခွင့်ရေးချိုးဖောက်ခံရမှုတွေနဲ့ပတ်သက်ပြီးတိုင်ကြားနိုင်ဖို့ဒီကာလမှာအခက်အခဲရှိနေပါတယ်ရှင်